ဒီနေ့ကတော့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 
အတွင်းမှာမြန်မာနိုင်ငံလူဦးရေရဲ့90ရာခိုင်နှုန်းခန့်ကိုဝန်ဆောင်မှုပေးနိုင်အောင်လှုပ်ဆောင်နေတယ်လို့တယ်လီနော့ရဲ့ CEO ကပြောပါတယ်လူတန်းကိုအင်တာနက်ဝန်ဆောင်မှုပေးခြင်းတာကြောင့် 2G ရော 3G နက်ဝက်ရောကိုဖြန့်ချီရတာဖြစ်ပြီးတော့တယ်လီနော့ဟန်ဆက်တွေကိုဒေါ်လာ20ထက်မပိုတဲ့ဟန်ဆက်တွေကိုလည်းထုတ်လုပ်ရောင်းချသွားဖို့ရှိနေပါတယ်SIM card တွေမှာအင်တာနက်တွေရပြီဆိုရင်နောက်တစ်ခုအရေးကြီးတာကဟန်ဆက်တွေပဲဖြစ်ပါတယ်။အခုဟန်ဆက်တွေရဲ့တံမိုးကိုကြည့်မယ်ဆိုရင်ဒေါ်လာ100ဒေါ်လာ200ဆိုတာဈေးရမ်းကြီးနေတယ်လို့ကျွန်တော်တို့ခံမှန်းမိပါတယ်။ဒါကြောင့်တယ်လီနော့ကဟန်ဆက်တွေကိုကျွန်တော်တို့ဒေါ်လာ20လောက်နဲ့ဝယ်ပြီးတော့အဲ့ဒီဒေါ်လာ20တန်းဟန်ဆက်တွေမှာအင်တာနက်တွေပါတစ်ခါလေးသုံးလို့ရအောင်လုပ်ပေးထားပါတယ်။ SIM card အားလုံးကိုလည်းတက်စကရင်ဖုန်းအပြင် feature ဖုန်းတွေမှာပါအင်တာနက်သုံးပြုလို့ရအောင်ပြုလုပ်ပေးထားတာကြောင့်တံမိုးကြီးဟန်ဆက်များရှိဖို့မလိုအပ်ဘူးလို့ပြောပါတယ်။single အားလုံးကို1500အထက်ပို့ပြီးမဝယ်ကြဖို့နဲ့ပို့ပြီးရောင်းချသူတွေရှိနေရင်လည်းတယ်လီနော့ယုံကိုတန်ချလို့ရတယ်လို့ပြောပါတယ်လက်ရှိချိန်မှာတော့ Oidu ဖုန်းမောင်ကိုဈေးကွက်ကိုမန္တလေးက Oidu ရုံးခန်းရှိမှာတင်ပေး1500အထက်ပို့တဲ့ဈေးနှုန်းတွေနဲ့ရောင်းချနေတာကိုတွေ့နေရဆက်ဖြစ်တာကြောင့်တယ်လီနော့လည်းမောင်ကိုဈေးကွက်ရှိလာနိုင်မလားဆိုတာကိုတော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်တခြားလူတွေကိုပြပြချင်တဲ့အရာတွေကို Facebook မှာပေးချောင်တယ်ဒါပေမဲ့ Facebook ကိုသုံးတဲ့လူတော်တော်များများကဘယ်လိုဖြစ်လဲဆိုတော့အပျော်အတွက်ပဲ fan အတွက်ပဲဖြစ်ကြတယ်ဒါပေမဲ့တမီးကအကယ်ဒမီအတွက်လုပ်ပေးချင်တဲ့ခါကျတော့ဒီ Wikipedia ကပိုကောင်းတယ်လို့ထင်တယ်ဒီသမဆုံးယူရီးယားဈေးကွက်နဲ့လည်းအဲ့လိုကိုင်းညေပေါ်နိုင်ငံတကာနဲ့လည်းအဲ့လိုဘယ်ခုမှအလွယ်တကူသုံးနိုင်တဲ့ခါကျတော့ကောင်းတယ်လို့မြင်တော့မြင်ပါတယ်အာရှလူဦးရေ 1.3 ဘီလီယံရှိတဲ့ထဲက145တန်းကိုတယ်လီနော့ဝန်ဆောင်မှုပေးနေတာဖြစ်ပြီးလက်ရှိမှာတယ်လီနော့ဝန်ဆောင်မှုပေးနေတဲ့73နိုင်ငံထဲမြန်မာနိုင်ငံဈေးကွက်ဟာတက်တန်းလူဆုံးဖြစ်ပါတယ်တယ်လီနော့မြန်မာကိုမြန်မာနိုင်ငံတနိုင်ငံလုံးအတွက်တယ်လီကွန်မြူနီကေးရှင်းလိုင်စင်ပေးအပ်ကြောင်းကို2013ခုနှစ်ဇွန်လ24ရက်မှာကြေညာခဲ့ပြီးမြန်မာအစိုးရနဲ့လိုင်စင်သဘောတူစာချုပ်ကို2014ခုနှစ်ဖေဖော်ဝါရီလ5ရက်နေ့မှာချုပ်ဆိုခဲ့တာပါကျွန်တော်အောင်သိန်းပေးပို့ထားပါတယ်